အင်းဆိုဒီမှာကျွန်တော်တို့ရဲ့လက်ရှိဘဝကိုပုံမှန်ကောင်းမွန်စေနိုင်တဲ့အရာပဲဖြစ်ပါတယ်။ဖျားဆောင်တဲ့တွေဈေးဆိုင်တွေမှာချစ်စရာကောင်းတဲ့ပြစ်တိုင်းတောင်ဖိုးဝါရုပ်လေးတွေဖြစ်လာဖို့လုပ်ရတာဟာအချိန်ပေးပြီးလက်ဝင်လှပါတယ်ဒီအယုတ်လေးတွေကိုအဓိကလုပ်တဲ့အိမ်တွင်းလက်မှုလုပ်ငန်းလေးတွေဟာပဲခူးမြို့ထဲမှာအနည်းငယ်သာကျန်ရှိပါတော့တယ်အဲ့ဒီအထက်မှာတော့မဝင်းဝင်းတို့မိသားစုကတော့အဲ့ဒီလုပ်ငန်းကိုမိဘတွေလက်ထက်တဲကလှုပ်လာတာဖြစ်ပြီးဒီနေ့တိုင်းမိသားစုတစ်ခုလုံးလုပ်ကင်နေကြတာလည်းဖြစ်ပါတယ်ဒီလိုရူတော့ပြောစရာမရှိပါဘူးဒါလေးကတော့ဟိုသူများစီမှာအလောက်တော့မလောက်ကောက်ဘူးပေါ့နော်မိသားစုတွေစုစုယုံယုံနဲ့လောက်ရတာပေါ့နော်ဒါမှမဟုတ်ရင်လည်းဟိုအပြင်ထွက်ရင်စိုက်ဘူးကဘာဘူးကကိုယ်အိမ်မှာတော့ကိုယ်မိသားစုနဲ့လုံလုံယုံယုံလေးတော့လောက်စားရတာပေါ့နော်ဒီလုပ်ငန်းဟာပဲခူးမြို့ကိုပြောင်းရွှေ့လာတဲ့မွန်လူမျိုးတွေစီကနေလက်ဆင့်ကမ်းရယူထားတာဖြစ်ပြီးတော့ဒီလုပ်ငန်းလေးတွေကွယ်ပြောက်မသွားအောင်ကြံ့ကြံ့ခံပြီးလဲပတ်နေကြတာပါဒီလုပ်ငန်းဟာအရင်ကမွန်ပြည်နယ်ဘလူးကျွန်းဒေသမှာအဓိကလုပ်ကင်ကြတာလည်းဖြစ်ပါတယ်။ဟိုဝါယုတ်ပြတိုင်းတောင်အဆရှိတဲ့အယုတ်ကလေးတွေဖြစ်လာဖို့လုပ်ငန်းအဆင့်ဆင့်လဲပတ်ရပုံကိုမဝင်းဝင်းကအခုလိုပဲပြောပြပါတယ်။ပထမဦးဆုံးကတော့ဒီလုပ်ငန်းကတော့အဲ့ဒီမြေပြူမှောက်ကိုပေါ့နော်။ရေနဲ့ဖြော်ပြီးတော့ပုံစံခွက်ထဲကိုလောင်းထည့်တယ်။လောင်းထည့်ရင်သူကတော့နှစ်ဆင့်လောင်းရနော်။ပထမတစ်ဆင့်လောင်းပြီးရင်နောက်တစ်ဆင့်ထပ်လောင်းမှမှန်ပိတ်လို့ရမယ်။မှန်ပိတ်လို့ရရင်အဲ့ထွက်လာတဲ့အယုတ်ကိုအကြောတွေချစ်မယ်အကြောတွေချစ်ပြီးွားလို့ရှိရင်နေဘူးလှမ်းမယ်နေဘူးလှမ်းရင်နှစ်ရက်လှမ်းနေဘူးနှစ်ရက်လှမ်းပြီးွားလို့၆လာတဲ့ဥစ္စာဆိုရင်ဒီလိုကော်ဘတ်စားမှာပေါ့နော်ကော်ဘတ်ကိုနှစ်ဆင့်စားမှာနော်ဒီလိုအကြမ်းတစ်ဆင့်စားမှာသူကဘယ်လိုလဲဆိုဒီမှာပြုတ်တွေဖြစ်တယ်လေပုံစံနဲ့ထွက်လာတဲ့ဟာတွေပြုတ်တွေထားတယ်အဲ့ဒါကိုကော်ဘတ်နဲ့ချောအောင်စားရတာပေါ့နော်ကော်ဘတ်နဲ့ချောအောင်စားပြီးွားလို့ရှိရင်အကြမ်းတစ်ထပ်စားမှာစားပြီးွားရင်နောက်ထပ်အချောတစ်ထပ်လိုက်တာပေါ့နော်အချောတစ်ထပ်လိုက်ပြီးွားလို့ရှိရင်ဒီဒီမှာအချောလိုက်ပြီးွားလို့ရှိရင်တော့ရုပ်စာဟိုဗနစ်ရည်တုပ်နော်ဗနစ်အရည်ကိုတုပ်မယ်တုပ်ပြီးွားလို့ရှိရင်တော့ဗနစ်ရည်တုပ်ပြီးွားရင်နိုင်ဝက်လောက်နေလှမ်းလိုက်ရင်တော့ဆေးမှုတ်လို့ရတယ်ဆေးမှုတ်တာကတော့တစ်နိုင်နှစ်နိုင်တော့စောက်ရတယ်ဆေးမှုတ်တာ6မှာပကြီးဆွဲလို့ရတယ်အဲပကြီးဆွဲရင်တော့နောက်ဆုံးဆေးပြွားရပါနော်မဝင်းဝင်းတို့လိုတနိုင်တစ်ပိုင်းလုတ်တဲ့သူတွေစီကနေဖောက်တယ်ပြန်လဲယူရောက်တဲ့အခါမှာတော့တရုတ်ကိုဈေးဆိုင်ကန်းတွေမှာငွေကျပ်2000ကနေ3000လောက်အထိဈေးပြန်တင်ရောင်းကြတာပါအများစုကတော့ဒီအယုတ်လေးတွေကိုဘာသာရေးအရလက်လာဘဝင်နေကန်ကောင်းနေဆိုပြီးစူဘူးလေးတွေအဖြစ်အမှတ်တရဝယ်ယူကြတာပဲဖြစ်ပါတယ်